ဒီ lecture မှာတော့ကျွန်တော် basic formula ကျွန်တော်သင်ပေးသမျှ Excel ဒီ exercise လေးတွေကိုလုပ်ပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီသင်ခန်းစာမှာပြောခင်မှာကျွန်တော်အရင်တော့ဒါရိုက်ထားတဲ့ဟာပေါ့နော်ဒါလေးကိုကျွန်တော်တို့ဖြတ်တဲ့နည်းပေါ့နော်ဖြတ်တဲ့နည်းပုံမှန်ဆိုကျွန်တော်တို့ delete key ကိုနှိပ်လိုက်မယ်ဆိုရင်တော့သူ့ရဲ့ဒီ format တွေကကျန်နေခဲ့ပါတယ်ဇယားတွေ color တွေဒါတွေကျန်နေတယ်ပေါ့နော်ဒါတွေမကျန်အောင်ဘယ်လိုရှင်းထုတ်ရမှာလဲဘယ်လိုဖြတ်ရမှာလဲပေါ့နော်ဒီကောင်ကို select လုပ်လိုက်ပါပြီးရင် clear ဆိုတာရှိပါတယ်clear all ဆိုရင်အားလုံးပြတ်ပါတယ် clear format ဆိုရင်ဒီဇယားဒီ border လောက်ထားတဲ့ဟာပြီးတော့ဒီ color လေးတွေထားတဲ့ဟာတွေအကုန်ပြတ်မှာပါ clear content ဆိုရင်စာတွေပဲဖြတ်မှာပါcomment ဆိုရင် comment ကတော်တော်များများမသုံးကြပါဘူး professional သုံးတဲ့သူExcel လို့ professional လုပ်တဲ့သူတွေကသုံးကြပါတယ်clear hyperlink ကကျွန်တော်ဒီ Microsoft Word မှာတော့ပြောဖို့ရပါတော့တစ်ချက်နှိပ်လိုက်တာနဲ့ကိုညွှန်းချင်တဲ့နေရာကိုရောက်သွားတာကို hyperlink လို့ခေါ်တယ်ဒါတွေကိုအကုန်လုံး clear လုပ်လိုက်လို့ရပါတယ်clear format ဆိုရင်သူက table တွေအကုန်လုံးပြတ်သွားပါတယ်color လောက်ထားတဲ့ဟာတွေလည်းအကုန်ပြတ်ပါတယ်အမှ clear လုပ်ပြီးတော့clear all လုပ်လိုက်ရင်အကုန်လုံးပြတ်ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့စကြရအောင်အမှ smartphone မှာ January မှာရှိတယ် February March မှာရှိတယ်အဲ့လိုရှိရပါတော့ဒါကိုကျွန်တော်တို့ပေါင်းချင် equal to sum ဆိုလုပ်ပြီးတော့ကွင်းစားလုပ်လိုက်ပါပြီးရင်အပေါ်ပေါင်းချင်ဘေးပေါင်းချင်ရပါတယ်ဆိုတော့ဒါကိုဒီကနေပြန် select ပြန်လုပ်လိုက်မယ်ဒီလိုပေါင်းပါပါကျွန်တော်တို့ January February March ကိုပေါင်းချင်တဲ့အတွက်ကြောင့် select လုပ်လိုက်ပါပြီးရင်ကွင်းပိတ်လုပ်ပြီးတော့ enter နှိပ်လိုက်ပါဆိုတော့ကျွန်တော်အရင်တော့ auto fill ဆိုတာသင်ခဲ့ပါတယ်ဒီကနေ fill လုပ်လိုက်မယ်ဆိုရင်တော့သူ့အတိုင်းပဲထွက်လာပါလိမ့်မယ်ဒီမှာဒါဆိုရင်ဒီကနေဒီထိပေါင်းတာဒီကောင်ဆိုရင်ဒီကနေဒီထိပေါင်းတာအဲ့လိုအလွယ်တကူပေါင်းလို့ရပါတယ်ဒါ exercise တစ်ခုပေါ့နော်နောက်တစ်ခုကနားလေးပါဒီနေရာလေးမှာ every income ရှိရဆိုတော့ဒီနေရာလေးမှာကျွန်တော်tab တစ်ခု insert လုပ်လိုက်မယ် right click ကိုနှိပ်လိုက်ပါပြီး insert ဒီမှာ column တစ်ခု insert လုပ်လိုက်ပါတယ်အဲ့မှာOT fee yo bonus နဲ့OT bonus ဆိုပြီးတော့ရေးလိုက်မယ် OT bonus မှာ1000 1000 1000 ကြိုက်တဲ့ခဏရေးပါနော်ကိုကြိုက်တဲ့ခဏကိုရေးလိုက်ပါအမှtotal လုပ်ချင်ခုနတော့အတိုင်းပဲဒီကနေကိုလိုချင်တဲ့နေရာကိုပေါင်းလို့ရပါတယ်ဒီကောင်အပေါင်းကိုနှိပ်လိုက်ပါပြီးရင်ဒီကောင်ကိုကြိုက်တဲ့နေရာကိုအဲ့လိုပေါင်းလို့ရပါတယ်ဆိုတော့ဒီလိုပေါင်းနေမနော်ဒါဆိုရင်လည်းသူ့ရဲ့တန်ဖိုးရပါတယ်ပေါင်းချင် manual ကိုကြိုက်တဲ့ cell အကွက်ကိုရိုက်ပေါင်းလို့ရပါတယ်ဒီကောင်တွေကတော့select လုပ်ပြီးတော့လုပ်တာတော့ဒီတန်းစီပြီးတော့ရှိတဲ့နေရာတွေမှာအလွယ်တကူပေါင်းလေးရှိပါတယ် equal to နှိပ်ပြီးတော့sum ပေါ့နော် sum ကွန်းစာဒီကနေဒီထဲကိုပေါင်းပေးလိုက်ပါပြီးရင် complete ကိုနှိပ်ပြီးတော့ enter နှိပ်လိုက်ပါဒါဆိုရင် auto fill နဲ့ hour ဟာအလွယ်တကူ fill လုပ်လို့ရပါတယ်နောက်တစ်ခုကတော့ average ပါ equal to average average ပေါ့နော် average tab ကိုနှိပ်လိုက်ပါဒါကို select လုပ်ထားတယ်ဆိုတော့ tab ကိုနှိပ်လိုက်ပါဒီကောင် hour ဟာကိုselect လုပ်ခြင်း keyboard ပေါ်က down arrow ကိုနှိပ်ပြီးတော့ tab ကိုခုံလိုက်ရုံပါပဲဒါဆိုရင်average a ပေါ့နော် average a ပုံသင်လေးပါ formula average ကိုselect လုပ်ခြင်း tab ကိုနှိပ်လိုက်ပါ tab ကိုနှိပ်ပြီးတော့ဒီကနေဒီထိပေါ့နော်ဒီထိကို select လုပ်မယ်ပြီးရင် complete လုပ်မယ် enter နှိပ်လိုက်မယ်ဆိုတော့သူ့ရဲ့ average လစာincome ပေါ့နော် average income ကအဲ့လောက်ရပါတယ်ပြီးတော့ auto fill နဲ့လုပ်လိုက်မယ်ဆိုတော့အဲ့မှာ average လစာတွေရသွားပါပြီ